ဆီလန်ကြောင့်ပိုးဝင်တာအရန်ကြာသွားလို့ကြောက်ကန့်အရန်ကိုထိခိုက်မှုတွေဖြစ်လာတယ်ကြောက်ကရဲ့ဖန်ရှင်တွေထိခိုက်တယ်ဆိုလို့ရှိရင်တော့အနေရမြားပါတယ် လာပါမှာဟုတ်ကဲ့မင်္ဂလာပါဆီလန်ကြောင်ပိုးဝင်တာပေါ့เนาะတော်တော်များများလဲကျွန်တော်တို့အမေးခြင်းနဲ့အကြောင်းအရာကတော့မရဲ့ဒီဆီလန်ကြောင်ပိုးဝင်တာပေါ့เนาะတော်တော်များများလဲကျွန်တော်တို့ရဲ့ page တွေမှာလာပြီးတော့မေးထားတာလေးရှိပါတယ်ဆိုတော့ဆီလန်ကြောင်ပိုးဝင်တဲ့ပြဿနာနဲ့ပတ်သက်ပြီးတော့ပေါ့เนาะကျွန်တော်တို့လဲကြားဘူးတာဒီအမျိုးသမီးတွေကအမျိုးသားတွေထက်ပိုပြီးတော့အဖြစ်များတယ်ဆိုပြီးတ
ဒီကနေ့ဒီနေ့ကျွန်တော်တို့ကဒီစီလန်းချောင်းပေါ့နော်စီလန်းချောင်းနဲ့မျိုးပွားအင်္ဂါသူကတစ်ဖက်ပွင့် အဲစီပူလာတယ်စီကျင်လာတယ်စီခဏခဏသွားလာတယ်နောက်ပြီးတဲ့အခါမှာဆိုလို့ရှိရင်စီပေါက်တဲ့အချိန်မှာပေါ့နော်စီပြီးကန်ဒီမှာဆိုလို့ရှိရင်အရန်စူးပြီးအောင့်လာတယ်စီမဝတ်တလို့ခဏခဏပြေးပြီးသွားရတယ်ဒါမျိုးတွေဖြစ်လာတယ်ပေါ့နော်ဒါမျိုးဆိုရင်တော့ဟိုကစီလန်းချောင်းပိုးဝင်နေပြီဆိုတာကိုသိရှိနိုင်ပါတယ် စီလန်းချောင်းပိုးဝင်တာဒီမြို့သမီးတွေမှာဆိုလို့ရှိရင်နောက်ဆက်တွဲဆိုးကျိုးတွေများပါရဖြစ်နိုင်လဲအသက်အန္တရာယ်ထိဆိုးရင်ရတာမျိုးဖြစ်နိုင်လားမလားโอเคစီလန်းချောင်းပိုးဝင်ပြီဆိုလို့ရှိရင်ဒီစီလန်းချောင်းကနေတဆင်မှာပေါ့เนาะသူကဒီကြောက်ကတ်ထိသွားနိုင်တယ်ကြောက်ကတ်ထိသွားတဲ့အခါမှာဆိုလို့ရှိရင်ကြောက်ကတ်ရောင်တာနောက်တစ်ခေါက်ကြတော့ကြောက်ကတ်ရေဖုံးတာ တို့ဘာမှလို့ခေါ်အဲ့တော့ကြောက်ကတ်ဟရဲလို့ခေါ်တယ်အမှန်တကယ်တော့သူကစီလန်းချောင်းပိုးဝင်လာတဲ့ခါကျတော့အဲ့နားမှာပြုံနေပိတ်လာတယ်ဒါမျိုးတွေပေါ့ပြုံနေကျင်းသွားတယ်အဲ့လိုမျိုးတွေဖြစ်လာတဲ့ခါမှာကြောက်ကတ်ရေဝင်တာကြောက်ကတ်ရေပုံးတာဒါပြီးကြောက်ကတ်ရောင်တာအဲ့ဒါမျိုးတွေဖြစ်လာတတ်တယ်ပေါ့နော်အဲ့လိုတွေအပြင်ပုံမှာသူကဒီစီလန်းချောင်းပိုးဝင်တာပြင်းထန်ပြီးတော့ဒီကတ်ရ
ဲ့ရှိပါတယ်အသက်အန္တရာယ်ရှိလားဆိုတော့စီလံကြောင့်ပိုးဝင်တာအရန်ကြွားွားလို့ကြောက်ကန့်အရန်ကြီးကိုထိခိုက်မှုတွေဖြစ်လာတယ်ကြောက်ကန့်ရဲ့ function တွေထိခိုက်တယ်ဆိုလို့ရှိရင်တော့အန္တရာယ်များပါတယ်โอเคပါခင်ဗျာ။အော်ဆိုတော့ဒါကြောင့်မလို့ပေါ့နော်။တချို့ကလည်းမေးကြတယ်ပေါ့နော်။ဒီလိုမျိုးစီလံချောင်းပိုးဝင်တာမျိုးကကိုယ်ကလေးယူတဲ့အခါမှာရောအခက်အခဲဖြစ်နိုင်လားပေါ့နော်။ဒါမျိုးတွေရှိနိုင်တာဆိုအမပြောထားသလိုမျိုးပေါ့နော်။သူ့ရဲ့စီလံချောင်းရဲ့ဘေးနားမှာရှိတဲ့ခုနကကြောက်ကက်လည်းဖြစ်နိုင်တယ်။ခုနတအိမ်နေတာဟုပြွန်နေတာဟုအိမ်နေဒါလေးတွေပါ။နောက်ဆက်တွဲနေနဲ့ထိခိုက်နေတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်။ဒီကကလေးယူဖို့စဉ်းစားနေတဲ့မျိုးသမီးတွေအနေနဲ့ဆိုလို့ရှိရင်လည်းပေါ့နော်။ဒါဒီသိထားတဲ့သတိထားတဲ့ပေါ့နော်။အဲလက္ခဏာလေးတစ်ခုဖြစ်တဲ့ယောဂအနေနဲ့တစ်ခုဖြစ်တဲ့ဆိုတာလေးကိုတိထားဆင်းရင်မိမယ်ထင်ပါတယ်ဆိုတော့အဲ့လိုမျိုးပေါ့နော်စီလံချောင်းပိုးဝင်တာမျိုးတွေမဖြစ်အောင်ဟောမှာကြိုတင်ကာကွယ်လို့ရပါသလားရလို့ရှိရင်ရောဘာတွေလုပ်သင့်လဲဆိုတာလေးပတ်သက်ပြီးတော့ဒီမှာရှင်းပြပေးပါဦးခင်ဗျာโอเคစီလံချောင်းပိုးဝင်တာကတော့သူကတကိုယ်ရည်တန်ရှင်းမှုပေါ့တကိုယ်ရည်တန်ရှင်းမှုကိုဂရုစိုက်ပေးရမယ်အဲ့ဒါအပြင်ကိုရေမညတောက်ပေးရမယ်ကျမတို့ကမားတို့တွေကပေါ့နော်ရေတောက်နေကြတဲ့အလုပ်တွေများတယ်အဲကိုယ့်အလုပ်မှာအာရုံစိုက်တာတွေများလာလို့ရှိရင်ရေတောက်ဖို့တွေနည်းလာတယ်အဲ့ဒါတွေကအဓိကစီလံချောင်းပိုးဝင်တဲ့အချက်ပါအဲ့တော့ရေများတောက်ရမယ်ဒါဆိုရေဘယ်လောက်တောက်ရမှာလဲအမျိုးသမီးတစ်ယောက်အနေနဲ့အနည်းဆုံးပြန်ပြ3လီတာတောက်တင်ပါတယ်အမျိုးသားတစ်ယောက်ဆိုလို့ရှိရင်ရေတစ်နေ့ကိုပြန်ပြ4လီတာ3 to 4လီတာပေါ့နော်အလောက်တောက်သုံးပေးတင်ပါတယ်အဲ့ဒါအပြင်ကိုစီအောင်ထားတာအနောက်မှာပေါက်မယ်အလုပ်ရှိသေးလို့အဲ့ဒါမျိုးတွေမလုပ်တင်ဘူးစီးကိုလည်းပဲကိုပေါက်ချင်တဲ့ချိန်မှာစီးသွားချင်တဲ့ချိန်ပေါ့နော်စီးသွားချင်တဲ့ချိန်မှာမကြပုံမှန်စီးသွားပေးပါစီအောင်ထားတာမလုပ်ပါနဲ့ရေများတောက်ပေးပါအပူဆက်တွေရှောင်ပေးပါအသီးနှံသီးရွက်တွေစားသုံးပေးပါအရှိရဲ့စားစာလေးကိုစားသုံးပေးပါအဲ့ဒါအပြင်ကိုကိုယ့်ရဲ့တကူရဲ့တန်ရှင်းမှုကိုလည်းဂရုစိုက်ပေးပါလို့မာကပြောလိုပါတယ်
Okay, Bama, could not be your hard to go with the Shimuri Bono, Lutin Ariaro, or Paradigm at the Gale, General D. Logamale, Jomavare Bono, Kuye, Pawinchimashi, and Mutumiri Bono, Amazon, Marishime, Mirishime, Dorishime, Turizu, the Gale, Makuna, Biotha, the Mamadu, see out now, Lovely Shire Bono, the Kaidalushi, and Pintuara Kama Solushi, Inna Matana, Vishanine, Kaidalushi, and Mutumi in a crowded pit at Kajalushine, go a chai, Samara Muri, the Shaki Sari, Jomara Muri Solushine, Elumu, Bono, see. အောင်းသားမိတာမျိုးတွေကျောင်းသားတက်တယ်ပေါ့နော်အဲဒါမျိုးတွေဆိုလို့ရှိရင်တော့မာရုကနာရောအကြံပေးထားတဲ့လိုမျိုးပဲပေါ့နော်တန်နိုင်ဆုံးကတော့မဆိုလို့ရှိရင်အောက်မထားသင့်ဘူးရှင်များများတောက်ပါနောက်ထပ်အနေနဲ့ဆိုလို့ရှိရင်ကတော့မြို့သမီးတွေကမြို့သားတွေထဲပို့ပြီးတော့စီလံကြောင်းပိုးဝင်လွယ်တဲ့အတွက်ကြောင့်ပို့ပြီးတော့ဂရုစိုက်ကြပါလက်ခဏာတွေနည်းနည်းလည်းခုနကမှပြောထားလို့ဖြားတာတွေစီးပူတာကျင်တာမျိုးတွ
no, the Domimia Mati like the Una Kaliu woke at the tea who can I name so that the Domimiaga, our mischief, Miava, Alioma, and in a bono highlight of the Jesumi Itemare, Diana Pata Birole, Bono Kumale, Kamuri, Jonah Lucian, and a Tajam Chenai Malasura, Leo, the same Jimmy Medo, General Yonjimi Bares, or Jesumi Itemare, imagine a good Zifam, caring for well being.